อารมณ์เหมือนมิงลาบาชิดาดาเนี่ยฟงไปแค่นี้เดี๋ยวจะเจอไล่ไปดิทีนี้เราจะมากะเซ็งฮูลาเมโซลูชั่นบ่เนาะกုံจ่านายเมเอ็กซ์เพนซ์ดิโกชิ่นจิงนายสิบ่ด้วยบ่เนาะเนเนลีแชร์ริ่งลงไปเช่นมาดิอดิก็တော့บ่เนาะตะชู่กะดีโอลาเลยဆိုလို့ရှိရင်ဒလကိုဒလစာဒေါ်လာဘယ်လောက်ရမှာမြန်မာငွေနဲ့တက်လိုက်လို့ရှိရင်30ကြီးများတော့ရမှာဆိုပြီးတော့ဘယ်လိုပြောမလဲ30ကနန်းကိုပေါ့เนาะအော်ငါမြန်မာနိုင်ငံမှာလုံးလို့ရှိရင်ဒီလောက်တစ်ခါမှရမှာမဟုတ်ဘူးဆိုပြီးတော့အဲ့လိုထင်ပြီးလာတက်တယ်ပေါ့เนาะအဲ့တော့ပတ်စံကတကယ်ရလားဆိုတော့လည်းတကယ်ရပါတယ်ဒါပေမဲ့ကိုဒီမှာ3ရမယ်ကုန်ကြစရိတ်ပေါ့เนาะမဖြစ်မနေ3ရမယ်ကုန်ကြစရိတ်ကိုလည်းအကြံဉာဏ်သိရှိထားဖို့လိုအပ်ပါတယ်အဲ့ဒါလေးကိုဒီဗီဒီယိုလေးမှာ sharing လုပ်ပေးချင်လို့ပါဒီမှာအဆုံးမဖြစ်မနေကုန်မှာကအင်္ဂါကအင်္ဂါကပေါ့နော်အခန်းတစ်ခန်းထဲမှာသူများနဲ့ရှယ်ပြီးတော့နှစ်ယောက်နေမယ်ဆိုရင်တောင်မှလောလောဆယ်လက်ရှိပေါက်ဈေးရဒေါ်လာ950ဝန်းကျင်ရှိပါတယ်။ဟိုလိုမျိုးနှစ်ထပ်ကတိတည်းပိုင်းနဲ့ဆိုလို့ရှိရင်တော့တော်တော်လေးရှာယူရင်တော့350 400လောက်နဲ့လည်းရရင်ရမယ်ပေါ့နော်။ဒါပေမဲ့အများဆုံးအဖြစ်ကဒေါ်လာ900ဝန်းကျင်မှာရှိပါတယ်လက်ရှိပေါ့နော်။နောက်ပြီးတော့စားစရိတ်ပေါ့နော်။စားစရိတ်ကတော့ကိုယ့်ဘကိုချက်စားလို့ရှိရင်တက်တာနိုင်တယ်ပေါ့နော်။တစ်လကိုဒေါ်လာ200 300လောက်ပဲကြတာမျိုးရှိနိုင်ပေမဲ့ကိုငှားတဲ့အိမ်ကဟင်းချက်ဖို့ထမင်းချက်ဖို့ခွင့်ပြုသည်ခွင့်မပြုသည်ဆိုတာရှိပါတယ်ထမင်းဟင်းချက်လို့ရတဲ့အိမ်ဆိုလို့ရှိရင်လစာပိုအိမ်ငှားကပူပေးရတာမျိုးအဲ့လိုမျိုးတွေလည်းရှိပါတယ်အဲ့တော့ကိုကတတိချာချာလေးမငှားခင်မှာစုံစမ်းဖို့လည်းလိုပါတယ်ပြီးရင်နောက်တစ်ခုကတော့ကိုရဲ့ transportation ပေါ့နော် transportation ဆိုလို့ရှိရင်ရထားကကားကားတွေကလည်းဈေးမချိုပါဘူးရှင်အဲ့တော့ရထားကကားကားပေါ့နော်အကျန်းမြင့်ပေါ့နော်ဒေါ်လာတရားဝန်းကျင်လောက်မှာရှိတယ်ပေါ့เนาะအဲ့တော့အိမ်ငှားကစားစရိတ်transportation ပေါင်းလိုက်မယ်ဆိုလို့ရှိရင်တထောင်ဝန်းကျင်လောက်မှာသွားပြီးတော့ဒီရယ်ပေါ့เนาะဒါကိုယ့်ရဲ့တခြားအသုံးစရိတ်ပေါ့เนาะလူမှုရေးဘာညာပြီးလို့ရှိရင်ဖုန်းဘေးအင်တာနက်ဘေးအဲ့ဒါတွေတခုမှမပါသေးဘူးအဲ့တော့ပေါ့เนาะကိုကိုဟာ offer တခုအလုပ်တခုကို offer ပေးလာပြီဆိုလို့ရှိရင်ကိုကမေးရမှာကဒီလစာကနေစားခြင်းအသက်တင်ရမှာလားကိုပေါ့နော်နောက်ဆုံးကိုစီမှာငွေဘလောက်ကြံခဲ့မှလဲဆိုတာကိုအချမ်းမြင်တိဖို့လိုတယ်ပေါ့နော်အဲ့လိုနေစားငိမ့်မဟုတ်ဘူးနေစရာမပေးဘူးစားစရာမပေးဘူးကိုဘသားကိုစားရမယ်ကိုဘသားကိုအိမ်ငှားနေရမယ်ဆိုလို့ရှိရင်ကျမကူနာကပြောတဲ့ cost အချမ်းမြင်ကအဲ့လောက်ရှိရယ်ပေါ့နော်အဲ့တော့ကိုကလစာကိုညှိနိုင်တဲ့အခါမှာအဲ့ဒီ cost ကို cover ဖြစ်ပြီးတော့မှကိုလိုချင်တဲ့လစာကိုထပ်ပေါင်းပြီးတော့ညှိနိုင်တင်ပါတယ်မဟုတ်လို့ရှိရင်အများစုကြုံတွေ့ရတာပေါ့နော်တိမ်ပနဲ့ဆယ်တောင်ဆိုပြီးတော့ကိုကတကယ်အများကြီးရပြီထင်ပြီးလာတယ်ပေါ့နော်တကယ်ရပေမဲ့လေကုန်တာတွေကလည်းအများကြီးရှိတဲ့အတွက်ကြောင့်မလို့လာပြီးတော့အလုပ်ပြပြပန်းလုပ်ပြီးတော့မှအဖတ်မတင်ဖြစ်တာမျိုးတွေဖြစ်မှာဆိုလို့ဒီနေ့ဒီဗီဒီယိုလေးမှာ sharing လုပ်ပေးလိုက်တာပါတခြားပေါ့နော် expenses တွေကို highlight လုပ်ပြခြင်းနဲ့သူတွေအနေနဲ့လည်း comment လေးမှာထပ်ပြီးဖြည့်ဆွတ်သားပေးလို့ရပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်